ဟဲ့မင်္ဂလာပါဒီကနေ့ဖျက်ပြပေးခြင်းနဲ့ပုံပြဆောင်လေးရဲ့ကောင်းစဉ်ကတော့ကိုစီတန်ဖိုးဆိုတဲ့ဆောင်လေးပဲဖြစ်ပါတယ်ကာတူတယောက်ဖို့တိဟစခန့်တဲ့ထောက်ဝေသူတော်ဤပွင့်ရှိစံခလေးတို့ရဲ့တို့ကြောင့်ကစာသင်ခန်းလေးဟာတိတ်ပျော်ရှင်စရာကောင်းတဲ့နေရာလေးပေါ့ကွယ် စာသင်ခန်းထဲမှာအမြဲနေကြတဲ့တငယ်ချင်း900ရောက်ရှိပါတဲ့သူတို့ကတော့ဆီယာမရဲ့ကြောက်တဲ့ပုံလေးဆီယာမစပွဲပေါ်ကပန်းဦးလေးចောင်းသားတွေရေတောက်တဲ့တောက်ရေဦးလေးအခန်းသက်ရှင်ရေလုတ်တဲ့တမျက်စီလေးနဲ့အမှိုက်ပုံလေးတို့ပဲဖြစ်ပါတယ်တရက်မှာတော့ပန်းဦးလေးရေဦးနဲ့ကြောက်တဲ့ပုံလေးတို့ကအမှိုက်ပုံနဲ့တမျက်စီတွေကို ညပတ်တဲ့သူတွေမကောင်းတဲ့သူတွေလို့ပြောချတဲ့ကွယ်အမှိုက်ပုံးလေးနဲ့တမျက်စီလေးတို့ဟာသူတို့တငယ်ချင်းတွေမခေါ်ကြတော့တာမို့ဝန်းနဲ့နေကြတယ်နောက်ဆုံးတော့အမှိုက်ပုံးလေးနဲ့တမျက်စီလေးဟာစာသင်ခန်းထဲကထွက်ခွာသွားကြရတယ်ကြောက်တဲ့ပုံးရေအိုးနဲ့ ပန်းအုံးလေးတို့ဟာညစ်ပတ်တဲ့တငယ်ချင်းတွေမရှိတော့ဘူးဆိုပြီးပျော်နေကြတာပေါ့ကွယ်ဒါပေမဲ့သူတို့အခန်းလေးဟာအရင်လိုပျော်စရာမကောင်းတော့ဘူးတဲ့တရှင်ရဲ့လုံနိုင်တဲ့သူတွေမရှိကြတော့တဲ့အခါညစ်ပတ်ပြီးကြွက်တွေရင်တွေလည်းပေါင်းများလာတာပေါ့ဆီယာမကတမျက်စီလေးနဲ့အမှိုက်ပုံးလေးတို့ကိုမတွေ့မိတော့တာမို့ သူတို့အားလုံးကိုခေါ်ပြီးမိတဲ့အတန်းထက်ကညစ်ပတ်တဲ့တငယ်ချင်းနှစ်ယောက်ကိုထွက်သွားခိုင်းလိုက်တာလို့ပန်းအုံးလေးကဖြေလိုက်တယ်ဆီယာမကအားလုံးဟာသူ့တာဝန်နဲ့သူအရေးကြီးတဲ့သူတွေဖြစ်တယ်အားလုံးဟာတန်ဖိုးရှိကြတယ်လို့ရှင်းပြတဲ့နောက်ဆုံးတော့ သူတို့ရဲ့တငယ်ချင်းနှစ်ယောက်ကိုသွားတောင်းပန်ကြတယ်စာသင်ခန်းထဲမှာပြန်နေပြီးပျော်စရာကောင်းတဲ့နေရာလေးဖြစ်အောင်အတူတူကြိုးစားကြမယ်လို့လည်းကတိပြုကြတယ်ကဲအခုဆိုရင်သူတို့စာသင်ခန်းလေးဟာပျော်စရာကောင်းတဲ့နေရာလေးပြန်ဖြစ်သွားခဲ့ပါပြီအရာရာတိုင်းမှာတန်ဖိုးကိုစီရှိကြတယ်ဆိုတာအားလုံးနားလည်သွားကြပြီပေါ့ မြေလေးကတော့ဒီလောက်ပါပဲ။နားဆင်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်။